ကျွန်တော်တို့ကတော့ဒီအကောင်းဆုံးတင်ဆက်မယ်ကျွန်တော်တို့ကဘလို့မှမခံယူတာငါတို့ဒီပြောပြတင်ဆက်မယ်ငါတို့ကဖြောပြတင်ဆက်တဲ့အတူငါတို့ဖြောပြတင်ဆက်မယ်အကောင်းဆုံးတိုက်တာမတိုက်တာဒါပြည်သက်ဆုံးဖြတ်မှာပေါ့ဟုတ်ဒါပေမဲ့ကျွန်တော်တို့ကလှုပ်လိုက်တဲ့အရာတစ်ခုမှာတော့ဘယ်တော့မှနမောနမဲနဲ့တော့မလို့ဗီဒီယိုတစ်ခုရိုက်မယ်ဆိုဒီဗီဒီယိုတော့ရှင်းပြမွေရောလူရောအားလုံးရင်းပြီးမှတစ်ခုနေ့တိုင်းလည်းမထုတ်နိုင်ဘူးကွာနောက်ပြီးတော့ဘုနာပြောလို့အဆိုတော်တယောက်တော့မှတချင်းတစ်ပုတ်ထုတ်ဘူးပါနောက်တချင်းတစ်ပုတ်ထပ်ထွက်ဖို့ဆိုတာလာနေချီပြီးစားသွားနေတိုင်းထုတ်လို့ရလားမေးအဆိုတော်နေတိုင်းလည်းရေးလို့ရကျွန်တော်လည်းနေတိုင်းဗီဒီယိုကြိုက်လို့ရဒါပေမဲ့အဲ့ဒါကို့အလုပ်ကိုတန်ဖိုးမထားတာလို့ပဲကျွန်တော်များတော့အလုပ်တကူကလုံမယ်ဆိုရင်ရေရှည်သွားမှာကိုကလေတူသွားမှာမဟုတ်ဘူးရေရှည်မှာဒီတစ်ခုငါလုပ်လိုက်ဒီတစ်ခုကကိုတစ်ချိန်လူတယောက်ပြောလာမယ်မင်းရဲ့ဟိုဗီဒီယိုတိလားဆိုဒီဟာကိုလုတ်ခဲလို့ကိုကအော်ဒီဗီဒီယိုတော့ငါဒီလောက်ထိပေးဆက်ပြီးငါရိုက်ခဲ့တာကိုပြန်ပြီးကိုကိုကိုပြန်ကြည့် confident ဟာငါလုတ်ခဲတဲ့ဓာတ်ရအမှတ်တရဖြစ်စေတယ်ဆိုတာအဲ့လိုစိတ်နဲ့ပဲကျွန်တော်တို့ကဗီဒီယိုရိုက်တယ်ဟိုလိုမျိုးတရက်ကိုတစ်ခုတင်မယ်နှစ်ခုတင်မယ်အာအခုတို့ရိုက်အခုတင်လိုက်ဆိုတော့အဲ့လိုတော့ကျွန်တော်တို့မလုတ်ဆိုတာဘယ်လိုဆိုဒါကိုတန်မိုးထားတဲ့ဥစ္စာကိုရှင်းပါအကောင်းဆုံးဦးမယ်ပေးကျင်တာကိုပါအခုကျွန်တော်နောက်ဆုံးတင်လာတဲ့ဗီဒီယိုဆိုခွေပေါက်တယ်တော့ပါလို့ဆိုပြောရင်ယုံမလားတလားလောက်ကြာအဲ့ဗီဒီယိုရိုက်တာနောက်အဲ့ဗီဒီယိုမှာလူတွေမသိတဲ့အချက်ကဘာလဲဆိုတော့ဒီဘက်မှာအဲ့လိုဗာလဲစူးစူးကျွန်တော်ခေါ်ရိုက်ထားတယ်သူ့ဘက်ခြံဒါဒီမှာရိုက်ထားမှာမန္တလေးမှာရိုက်ထားတာကျွန်တော်ဒီဘက်ခြံရန်ကုန်မှာရိုက်ထားတာအဲ့နှစ်ခုကျွန်တော်ကြံဆက်ထားတာဘိုးဘက်ကြည့်ပါဦးဆောင်အဲ့မဲ့ကြည့်တယ်လို့ဘာလို့မှအဲ့တော့သတိမထားဘူးဒါပေမဲ့အဲ့နှစ်ခုကမလားဘာလို့လဲတေချာကြည့်တော့တည်ရတေချာကြည့်တော့အဲ့တော့မန္တလေးတောင်ကြီးပါတယ်ဒီဘက်ကလုံးဝအလွတ်ကြီးတောပုံဆိုင်အဲ့အဲ့လိုအဲ့ကောင်တလားကြနှစ်ခေါက်လောက်ရှူတင်ပြတ်တာရှိပါရှိတယ်ဘာဖြစ်လို့လဲမသိဘူးဒါပေမဲ့ဘယ်လောက်ကြာကြာငါတို့ဒါကိုထုတ်မယ်ဒါပေမဲ့အဲ့ဒါကိုကြည့်ပရိသတ်ရင်းထဲမှာဆွဲပြီးကြံခဲ့ကျွန်တော်အဲ့လိုအသွေးနဲ့ရိုက်တာဘိုးလိုတော့မရှိဘူးကျောင်းကျောင်းကျောင်းမင်းပြောရတာကောင်းပါလားဟိုမင်းပြောလိုက်ပါအကျောက်တယ်မင်းပြောလိုက်ပါမင်းရလေကောမင်းပြောလိုက်ပါကောမင်းရမင်းတွေ့ရမင်းနဲ့ဆရာလေဘာလို့ဝင်လဲပြောအော်ဥစ္စာပြောလိုက်လေကောမင်းရလေမဟုတ်ပါဘူးကွာအရှင်းအတယောက်လေးအခုအရှင်းမှာလမ်းလျှောက်တောင်မှာတိတ်ရောအဆင်မပြေဘူးအချိုးမပြေဘူးအဲ့နည်းနည်းလေးအချိုးပြေအောင်ရပြီအတော်ပေါက်ပြီမင်းပြောတာအဲ့ဟာမမလားဟုတ်တယ်ကွအရှင်းအတယောက်ကြည့်လိုက်ပန်းလေပန်းလာအချောင်းနေရလေရောင်းစားရီစက်ခွက်ကိုဒူးကွေးပြီးပို့လိုက်လို့စက်ချရီလောက်ဆက်ရမလို့ပဲလှသွားမယ်ဦးဒီဦးလာမရတော့အစီအစဉ်အစ်စ်တွေလည်းရှိသလိုဗီဒီယိုအစ်စ်ပုံစံတွေလောက်ထားရလည်းရှိတယ်တော်တော်ကြည့်လိုက်လို့ရှိဒီပြီးတော့ဗီဒီယိုကြည့်တာနဲ့ဒီဗီဒီယိုမှာကျွန်တော်တို့ကဘယ်လောက်တိထည့်ထားလဲဆိုတာဘယ်လောက်တိကျွန်တော်စူးစမ်းတာဆိုအကုန်သိရဗျာအဲ့လိုပုံစံတွေလောက်ထားတာတော့ရှိတယ်အဲ့မထွက်တော့မထွက်သေးဘူးပေါ့ခုနပြောသလိုစေးကြောက်ဗီဒီယိုတွေပါဆိုကျွန်တော်ကဒါအစ်စ်ပုံစံတွေလောက်ထားတာရှင်းပြအဲ့စေးကြောက်ဗီဒီယိုကလူငယ်တွေရောကြိုက်ရင်ကြိုက်မယ်ဒါပေမဲ့ခုနပြောဆဲတဲ့လူလည်းများရများမှာမြန်မာနိုင်ငံမှာစေးကြောက်အစ်စ်မှာမူရစေးဝါဖြစ်သတ်မှတ်ထားရဲဆိုတော့ဘယ်လိုဆဲတဲ့လူတော့များမှာဒါပေမဲ့ကျွန်တော်တို့လောက်ထားတဲ့အရာတခုကြည့်ကြည့်လိုက်တော့ quality ဒီစေးကြောက်ပဲမှာဒါပေမဲ့အသေးကြီးရတယ်သူကဒီကတယောရားတဲ့ပုံစံမျိုးစေးကြောက်တောက်ဘူးပါဖြစ်သွားတယ်လူတယောက်အနေထားဟောပေါ့အဲ့လိုပုံစံလေးမျိုးဟောပေါ်ပေါ်ပဲတော့လုံးဝမထုတ်ဘူးလို့ဦးနှပ်ပြောတခါရနောင်နာရရဆိုတာရှိတယ်နောင်နာရဆိုတော့ကျွန်တော်ဆက်ချောက်လောက်တာရရှိခါရခါခါပြီးလို့ရှိခါတော့သိရမှာအဒီအိုင်လောက်တာပြင်းလိုက်နောက်တစ်ခုစမ်းကြည့်မယ်ဆိုအဲ့လိုဦးနှပ်ပြော my friend မိတော့ကျွန်တော်ရိုက်တယ်တူတည့်တယ်တူ my friend မိတော့ဒါရဲ့ quality မရှိဘူးဒီလားကိုကိုကိုသိရဒါရီပြန်တက်လာလို့ရှိကိုကိုကိုဒါရီလောက်ခဲ့တာကွာငါ့ကောင်ကမတတိตุ๊มาตะเงเจินเนี่ยชื่อมาเนี่ยจิตู้ตัวยังใจทําไม่เป็นเมนเอาใจไม่รู้จนเราไม่ใจอะกูใจมาจนเราไม่ใจถ้าว่าตัวจนควอลิตี้ไม่ชื่อจนคันซ่าได้ดายิโกกกกูเปลี่ยนไม่ได้ดาวเอาเลิกท่าล่ะงาตั่วชิงเปียวเจินน่ะชอบเปียวว่ายงว่าล้วยบีดีตั่วเปลี่ยนซินน่ะบ่มาไม่ชื่อแล้วไปมาจนไอ้ my family ซ้อมมาซินงาสิอ่ะแม่จอกอภิเนี่ยงาอเมียนเนี่ยเปลี่ยนจิเนี่ยกูกูโชดดิตูเนี่ยกูชื่อมาลาจินี่แหละเนี่ยตะမျိုးอยู่ก็เสียมาผิดปูลาတော့ไม่ติกูไม่หลงติมากูเสียဒါကြီးကိုလှုပ်ထားအဲ့နောက်ပိုင်းဆက်ပြီးတော့ my friend me ဗီဒီယိုမရှိမတင်ဘူး page ကိုဒီတိုင်းထားရမယ်ဘာမှမတင်ဖိရှိပြီလားဗီဒီယိုထားတာတင်မယ်အဲ့လိုပုံစံမျိုးပေါ့လှုပ်ခဲ့တဲ့နှစ်ကလည်းကိုကလည်း2015 16 18 19 20 6နှစ်ရှိပြီလေကျွန်တော်6နှစ်ရှိပြီကိုဒီကြပြန်ဆိုရင်6နှစ်ရှိပြီကျွန်တော်ဒီလို့အာမအကောင်းဆုံးဖြစ်ချင်တာဘာလို့ဆိုအကောင်းဆုံးဘာလို့ဖြစ်ချင်လဲဆိုတော့ဒီဟာကိုကိုစားခဲ့တာဒီဥစ္စာဘာလို့ဆိုကျွန်တော်တို့ရိုက်တဲ့အချိန်တော့2015တော့ဆိုဦးစော်ကြီးတို့ပါတော့ရိုက်တယ်။တူရတိန်တို့ဦးစော်ကြီးတို့ဂျိုကြီးတို့ဂျိုကာတို့ကျွန်တော်ဒါတို့တွေလည်းရိုက်။ကိုဂျိုကာတို့လည်းသူ့လိုင်းနဲ့သူဒက်ကျွန်တော်အဲ့တော့ဒက်စမတ်လား ဒက်စမတ်ခေပေါ့။ Facebook ဆိုလူတိုင်းစီမတုံးနေသူကဒက်စမတ်သူ့လိုင်းနဲ့သူရိုက်တယ်။
ဥဇော်ရဲ့လိုင်းနဲ့ဥဇော်ဥဇော်ရဲ့ဘာလဲဆိုတော့ဖော်ဒါနဲ့ထိုးလာတော့ဘာကိုမမှီပါဘာကိုအဲဥဇော်ရဲ့ဥဇော်ရဲ့လိုင်းကိုသူရတဲ့အတွက်သူရုပ်ပြောင်းတလိုင်းတွေ့သူတလိုင်းကျွန်တော်စဉ်းစားတယ်ငါဘာလုပ်မလဲငါ relationship ပြဿနာရိုက်မယ်အခုရိုက်နေတဲ့ relationship ကကျွန်တော်ရိုက်လို့ကုန်ခဲ့ပြီအကုန်ကုန်သွားပြီကွာကျွန်တော်ရိုက်ခဲ့တာဘဲကတဝင်းတိုးတာကျွန်တော်သပင်အတူကြီးစုပ်ပြီးတော့စွာတဝင်းတိုးတာဒီကွာသွားတာအားအဲ့ဒါကွာအဲ့ဒီကကျွန်တော်ရိုက်နေတာဒီနေ့ဒီ6နှစ်လေးကျွန်တော်စားခဲ့တာဟုတ်နော်ပြောလို့ video ရိုက်ပြီးတော့ကေဗင်ရဲ့ဗီဒီယိုမကြည့်ဘူးတော့မှပြောနေသူကျွန်တော်ဗီဒီယိုကြည့်ပြီးကြီးလာတော့သူလက်ခံလိုက်ဟိုကျွန်တော်ပြပြဟုတ်လားဟုတ်တော့အခုကျွန်တော်ပြန်တွေ့ရချိုးတွေတော့တက်ကလို့ပါအောင်ပြီးွားပြီဟာအကိုအကိုကတော့ကျွန်တော်ငွေလေးတွေကကြည့်တာသူငွေလေးတွေဆိုတော့တော်တော်တူကျွန်တော်ရဲ့တဲ့ဆရာသူရှစ်တန်း ကိုရမ်းမရှိအောင်မဟုတ်သူတက်ကလို့ပြီးွားရောကျွန်တော်ဒီမှာငါးနေ6နေရှိပြီအဲ့ဒါမို့ဒီဟာရဲကျွန်တော်ရိုက်ခဲ့လို့ကုန်သွားပြီ အေးရယ်လေးရှင်းရယ်ရယ်ရှင်းချက်ကိုကွာလတီရိုက်မှာအိုးအရှိမလာမတော့ရယ်လေးရှင်းရယ်ရယ်ရှင်းချက်ကိုကွာလတီရှင်းမျိုးအေးဥစ္စာကကျွန်တော်လည်းတစ်ခါမှမရိုက်ဘူးပြစ်တယ်လည်းတစ်ခါမှမမြင်ဘူးတဲ့ပုံစံမျိုးကျွန်တော်အဲ့လိုကွာလတီချပြမယ်အဲ့လိုမျိုးဒါပေမဲ့အရင်ပုံစံသဘင်သူ့စုပ်ပြီးတော့အိုးအဲပြန်မလုပ်ချင်တော့ဟုတ်တော့ကိုကိုကိုပြန်ကြည့်တဲ့အခါမှာနည်းနည်းလေးသိရမလားဖီးငုတ်တ
5000 တော့မကုန်ဘူး5ဘာ5600ရောက်သွားတာအခုရိုက်တဲ့ခါကျတော့အလိုမဟုတ်ဘူးဗီဒီယိုတစ်ခုခုအကိုပြောရင်တော့5သိန်း6သိန်းကုန်တယ်တချို့ချို့ဗီဒီယို setting တွေတုံးသွားတာကြောက်စရာကြီးဒီ setting လို့ဒါအပြည့်ဝဲဟိုပါပြီးကင်မရာထပ်တိုးဒီကင်မရာနဲ့မြန်နောက်ကင်မရာ Sony ဆို Sony ဒီအခုကတော့ကျွန်တော်လူရောမွေရော idea ရောကျွန်တော်အစ်စ်တေပို့ပြီးတော့ထည့်လာရတယ်ပေါ့ဒါပေမဲ့ဥနာပြောလို့အဲ့ဒါကျတော့ဗာလဲဆိုကိုစွာကိုပြန်ကြည့် confidence ရှိတယ်ကိုကနော်ခွေးပေါက်လို့ပါလို့ဆိုအားရတယ်ဒါလို့လေအတစ်တည်းအဲ့လိုအဲ့လိုမျိုးပုံစံလေးလောက်ရတာပိုကြိုက်တယ်ဗောဟုတ်ဟုတ်ကဲ့ကျွန်တော်တို့လည်းဒီထက်ပိုပြီးအားပြပါလို့ကျွန်တော်တို့လည်းအစီအစဉ်အတစ်တည်းခြားခြားဖို့ရှိပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါ